ဒီ channel လို့ 2S K2 ကကျတော့ခိုင်းနဲ့တိတ်မကွာဘူးဒါပေမဲ့ 2S AD ကတော်တော်လေးကောင်းသွားတာတချောင်းကြီးတကလုံးမဖြစ်တော့ဘူးစစ်တပ်တန်းပြစ်လို့ပြစ်နေတာဒူတစ်ချက်ပြီးတော့ဒူတော်လေး channel အားလုံးပဲမြင်ကြပါဗျာကျွန်တော် channel မှာပြန်နေကြိုဆိုလိုက်ပါဗျာဘယ်တော့ဒီနေ့မှာတော့ကျွန်တော်တို့ ရုံ maximum ကိုကျွန်တော်တို့ damage အကိစ္စကြီးလည်းတိုးပေးထားတယ်ဒါပြီးကျတော့ skill 1နဲ့ skill 2ရဲ့ AD လည်းတိုးပေးထားတယ်ဆိုတော့ဒါတော့စိတ်ဝင်စားရမလားဒီကောင်တော်တော်လေးကျန်းသွားတယ်လို့ပြောလို့ရဗျာသူက skill 1နဲ့ skill 2 AD အခိုင်နဲ့မတူတော့ damage တအားထွက်လာတော်တော်လေးကိတ်လာအခုအဲ့ဒါကိုကျွန်တော် skill 1နဲ့ skill 2တွေကိုဘယ်လိုပြောင်းသွားလဲဆိုတာကျွန်တော်ပြောပြတော့မှာဖြစ်ပါတယ်ဗျာအခုကတို့ကွန်ပျူတာကမ်းမှာကျွန်တော်တက်ဆန်းပြတော့မှာဖြစ်ပါတယ်ဗျာဗီဒီယိုလေးကိုအဆုံးလေးကြည့်လိုက်တော့ဗျာကျွန်တော်ဗီဒီယိုလေးမစခင်မှာလည်းကျွန်တော်အကောင့်လေးကို set လေးနေပြီးခဲ့ပို့တယ်တောင်းဆိုချင်ပါတယ်ဗျာဘရာတို့အတွက်အပန်းမကြည့်ဝင်ကျွန်တော်အတွက်ကအထောက်အကူတအားပြုလို့ပဲဖြစ်ပါတယ်ဗျာအခုကျွန်တော်ဘရာတို့အဲ့ရဲဟာပြောင်းပြီးတော့နောက်ထပ်ကိုဒီမှာဒီ hero အတစ်ပါပြန်ပြီးမှပေါ်ထားတယ်ဗျာအဲ့ hero တစ်လေးဆောင်းရမိုက်ရဲ့ဘရာတို့ skill effect တွေမကြည့်ရသေးဘူးဆိုကျွန်တော်အကောင့်ထဲမှာ YouTube channel ထဲမှာတင်ထားရဗျာအမှတော့ကြည့်လို့ရပါတယ်ဗျာအခု skill effect တွေဘယ်လောက်လာလဲဆိုတော့ဘရာနဲ့ကျွန်တော်နဲ့အတူတစ်ချက်လိုက်ကြည့်လိုက်ရအောင်ဗျာဒါ hero ပဲရှိတယ်တော့ဒါ second mode ညာအဲ့လိုတဲ့ hero ပဲရှိတယ် second mode တော်တော်လေးကျန်းနေဗျာသူက skill ရကျတော့ပြောမယ်ဆိုဟာနော်ကျွန်တော်ပတ်စံနေချိန်တော့မယ်ပတ်စံနေ damage ကိတ်ကောင်တိုးလိုက်အောင်ပဲဗျာ skill 1နဲ့ skill 2နဲ့ AD နဲ့ဘယ်လိုတုံးတာလဲဆိုတော့သူမှန်နိုင်မကုံတော့ဘူးဟိုကပြစ်လီမှန်နိုင်ပြည့်တယ်ပြီးလိုက်ရော့သွားတယ်အဲ့လိုဖြစ်တွေးတယ်လေတအားကျန်းနေတယ်ဒီကောင်တော်တော်လေး damage တိုးပြီးထားတာသူ skill 1တစ်ချက်ပြပြမယ် skill 1အရင်တော့4000ပဲအခုကကျတော့ skill 1အပြည့်ဖြစ်သွားတာအဲ့မှာတော်တော်လေးကျန်းနေလို့ 2S K2 ကကျတော့ခိုင်းနဲ့တိတ်မကွာဘူးဒါပေမဲ့ 2S AD ကတော်တော်လေးကောင်းသွားတာတချောင်းကြီးတကလုံးမဖြစ်တော့ဘူးစစ်တပ်တန်းပြစ်လို့ပြစ်နေတာဒူတစ်ချက်ပြီးတော့ဒူတော်တော်လေးကျန်းနေလို့ပြောလို့ရဗျာဘရာတို့ဒီ hero ရဲ့ pro player လေးရဲ့အတွက်ကိုကျွန်တော်ကလာပြောပြတော့ပဲဖြစ်ပါတယ်ဗျာအခုလောလောဆယ်တော့ကျွန်တော်ရဲ့လက်ရှိအကောင့်မှာမပေါ်သေးဘူးဗျာအပန်းစာမှာပဲပေါ်သေးရဗျာအဲ့ဒါကိုအပန်းစာမှာပေါ်တော့လာပြောပြပဲဖြစ်ပါတယ်ဗျာဒီ damage ကတော်တော်ထွက်တယ်လို့ပြောလို့ရဗျာတော့ပြောမယ်ဆိုအရင်တော့လို့ဟိုလိုပြစ်တဲ့နေရာမှာစစ်တပ်နဲ့တက်စတိုက်ပြစ်တာဟိုမှာတော့အတုံးကို3ချက်ပြစ်တော့ damage ရတအားထွက်တယ်အထွက်တော့တော်တော်လေးကျန်းတယ်လို့ပြောလို့ရဗျာ pro player လေးအတွက်တော့တင်းကောင်းပါဗျာဒီကောင်ကိုဘရာတို့ကင်ရတဲ့လူကြီးကြာရင်တော့ဘရာတို့တော်တော်လေးတက်ခတ်မှာကျန် damage ရတော်တော်လေးနာတယ်လို့ပြောလို့ရဗျာအခုဘရာတို့ကျွန်တော်တခြားမိတ်ဆက်ပြင်ပြီဗျာဘာမိတ်ဆက်ပြင်မလဲဆိုတော့ကျွန်တော်ဘာလို့ second hand တဲ့ပါsecond hand တဲ့နေပါကြီးမတိဘူးဆိုရင်ကျွန်တော်ရဲ့ YouTube channel လေးမှာတင်ထားပေးရပဲဖြစ်ပါတယ်ဗျာသူအပန်းလည်းမခံရပါဘူးပြောပြရရင်တော့ကျွန်တော်တို့ဘက်မှာတိတိကျကျလေးလည်းပေါ်ပါတယ်ဗျာပြီးတော့သူကဂျင်းမဟုတ်ပါဘူးတကယ်ကျွန်တော်လက်တွေ့လုပ်ပြီးမှလက်တွေ့စမ်းပြထားပဲဖြစ်ပါတယ်ဗျာအဲ့တော့ဘာလို့ရလဲဆိုတော့ Apple လေးတစ်ခုလည်းလိုရပဲဖြစ်ပါတယ်ဗျာအဲ့ဒါကိုကျွန်တော်ရဲ့ YouTube channel လေးမှာတင်ထားရဗျာအမှဘရာတို့ချောင်းကိုင်းနီးရပါမတိသေးဘူးဆိုလေအမှကျွန်တော်အခုနောက်ပိုင်းကျရင် setting ချိန်နီးတွေချောင်း hero ကိုင်းနီးတွေ item အကြောင်းတွေကိုကျွန်တော်ပြောပြတော့မှာဖြစ်ပါတယ်ဗျာအခုလောနေတော့ဒီကောင်တင်မိုင်း damage ကိုချက်ရှိုးလိုက်တော့ဗျာကောင်းလိကိနေတော့တင်မိုင်း damage ကိုချက်ရှိုးလိုက်မှာ skill 2 skill တော့ style ပြတာရတက်နဲ့ပြတာရတော်တော်လေးနာသူက skill 1နေ skill 2ရဲ့ AD ကိုအခုလို့ဆိုတော့သူက damage လည်းတူပြီးထားတယ်ဒါပေမဲ့သူကဟိုပြောမယ်ဆိုအရင်တော့ကိုတစ်ချက်ပြစ်မဲ့ဟာကိုသူကစစ်တနက်ပြစ်တယ်လို့တက်အဲ့လိုဖြစ်တာဖြစ်ပါဗျာသူရဲ့ skill 1ကျတော့သူကမဆိုဟိုအပွားနေမြားကြတာတိတိလေးကနေအခုကွင်းမြင်ရနေကျဲသွားပြီကျဲပြီးတော့မှကျဲသူကအခိုင်းဘရိုတီမှာပဲဘရိုအခါနဲ့ကျတော့အတုံးကြီးနေတတုံးကြီးနေတကလုတ်ဖြစ်တာအခုကအတုံးမဟုတ်တော့ဘူးသူက80တုံးလိုက်ပြီဆိုရင်သူကကျတော့ထောက်ကြာသူကတစ်ချက်ပြပြီးပြီကျွန်တော်ဒါမနှိပ်ဘူးနော်မနှိပ်တဲ့ခါကျတော့စက်တိုက်ထွက်နေတော်လေးမိုက်တယ်ကိုလေးကျန်းတယ်လို့ပြောလို့ရဗျာဒါဘရာတို့မတီးရဲ့လူတွေအတွက်ကိုမတီးရဲ့လူတွေတော်တော်မို့လူတိုင်းနှီးပါတော့မတီးလောက်ဘူးလို့ထင်တာပဲအဲအကြောင်းကျွန်တော်လာပြောပြရပဲဖြစ်ပါတယ်ဗျာအခုလောဆယ်တော့အပန်းစာမှာကျွန်တော်ပြောင်းနေပြီဖြစ်ပါတယ်ဗျာဒါပြီးတော့အပန်းစာမှာကျွတ်တင်လာမယ့် event လေးတွေကျွန်တော်လာပြီးပြပြပေးလို့မှာဖြစ်ပါတယ်ဗျာ hero guide တွေအကုန်လုံး second hand တဲ့ဟာတွေကျွန်တော်ဒီ YouTube channel မှာတင်တော့မှာဖြစ်ပါတယ်ဗျာဒါတို့ကြည့်ချင်နေဆိုရင်တော့ subscribe တွေနှိပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ဗျာဘရာတော့အပန်းမကြည့်ပေမဲ့ကျွန်တော်တော့အရင်အထောက်အကူပြုရတဲ့အတွက်ဘရာတို့ subscribe တွေနှိပ်ပေးခဲ့တာပိုပြီးမှအဆင်ပြေလို့ပြောလို့ရဗျာဗီဒီယိုလေးကြိုက်ရင်တော့ like တွေပေးခဲ့လို့ရပါတယ်ဗျာအခုလောလောဆယ်တော့ဘရာတို့တင်မာရဲ့ damage တွေကိုလည်းဘရာတို့ချက်ရှိုးလိုက်တော့ဗျာဒါကျွန်တော်တော့ run မှာတဆော့ပြမလို့ဒါပေမဲ့ဘရာတို့ကြည့်ရမှာအဆင်ပြေမှာဆိုလို့ကျွန်တော်ကွန်ပျူတာမှာလာပြီးမှစမ်းပြတော့မှာဖြစ်ပါတယ်ဗျာသူကတော်တော်လေးကျန်းနေဗျာသူဘာပြောင်းသွားလဲဆိုပုံပြောင်းသွားတယ်ပြီးတော့သူရဲ့ AD ပြောင်းသွားတယ်
AD ပြောင်းသွားပြီးတော့နောက်ထပ်ပြောင်းသွားလေးလဲဆိုတော့သူစကီ1လည်းပြောင်းသွားတယ်ပုံညလည်းပြောင်းသွားတယ် damage တွေလည်း share ကိတ်တာထက်ကို damage တွေတအားတိုးထားပြီးတော့ကျွန်တော်တို့အခုတော့တကယ်ကင်တဲ့ကောင်တွေနဲ့တကယ်ဒိုးမယ်ဆိုရင်တော့ဒီ maximum ကို3တောင် maximum ရှင်ပြလို့မရဘူးတကယ်ပြောတာဘာလို့လဲဆိုတော့ဒီရဲ့ AD က2ချက်3ချက်ပဲပြစ်တာမဟုတ် damage ကတော်တော်နာတယ်ဒီလားအတုံးမိုးတော့တက်ဖြစ်နေဆက်နေပြတာအားကြီးကျန်းတယ်လို့ပြောလို့ရဗျာအခုဘရာတို့ဒီနေ့မှာဒီဗီဒီယိုလေးပါဒီလောက်ပါပဲဗျာဗီဒီယိုလေးအစိုးလေးကြည့်ပြတဲ့အတွက်လည်းအားလုံးကျေးဇူးအများကြီး